မွန်ဒိုဌာနီရာမညအမင်းဒီနေ့မှာတော့မြန်မာနိုင်ငံတောင်ပိုင်းကတဘာဝအလှတရားတွေကျွယ်ဝသလိုရှေးဟောင်းသမိုင်းဝင်အမွေအနှစ်တွေနဲ့ထုံဝမ်းနယ်မွန်ပြည်နယ်အကြောင်းကိုအပြည့်အစုံတင်ဆက်ပေးသွားမှာဖြစ်ပါတယ်မွန်ပြည်နယ်ဟာမြန်မာနိုင်ငံရဲ့တောင်ဘက်ကမ်းရိုးတန်းဒေသမှာတည်ရှိပြီးအကျယ်အဝန်းအားဖြင့်4948စတူရန်မိုင်ခန့်ကျယ်ဝန်းပါတယ်မြောက်ဘက်မှာပဲခူးတိုင်းဒေသကြီးအရှေ့ဘက်မှာကရင်ပြည်နယ်တောင်ဘက်မှာတနင်္သာရီတိုင်းဒေသကြီးတို့နဲ့နယ်နိမိတ်ထိစပ်နေပြီးအနောက်ဘက်မှာတော့မုတ်တမကွေ့နဲ့ကပလီပင်လယ်ပြင်ကြီးတည်ရှိပါတယ်။မွန်ပြည်နယ်ရဲ့မြို့တော်ဟာကျက်တရီရှိလာတဲ့မော်လမြိုင်မြို့ဖြစ်ပြီးပြည်နယ်တစ်ခုလုံးရဲ့အုပ်ချုပ်ရေးစီးပွားရေးနဲ့ကူးတန်းရောင်းဝယ်ရေးဗဟောက်ချက်မှလည်းဖြစ်ပါတယ်။တောင်တန်းမြစ်ချောင်းပင်လယ်ကမ်းစပ်တို့နဲ့ဖွဲ့စည်းထားတဲ့မွန်ပြည်နယ်ဟာမြန်မာနိုင်ငံရဲ့အလှပဆုံးသောပြည်နယ်တွေကတစ်ခုအပါအဝင်ဖြစ်ပါတယ်။မွန်ပြည်နယ်ရဲ့သမိုင်းကြောင်းဟာအလွန်မဲရှည်လျားပြီးဂုဏ်ယူပွဲကောင်းပါတယ်။မွန်လူမျိုးတွေဟာအရှေ့တောင်အာရှနဲ့မြန်မာနိုင်ငံမှာရှေးအကြားဆုံးနေထိုင်ခဲ့ကြတဲ့လူမျိုးတွေထဲကကမျိုးဖြစ်ပြီးယဉ်ကျေးမှုအစဉ်အတန်းအလွန်မြင့်မားခဲ့ပါတယ်။သမိုင်းမှန်ကျမ်းတွေအရစုဝါနာဘူမိလို့ခေါ်ဆိုခဲ့တဲ့တထုံးပြည်ကြီးဟာဒီကနေ့မွန်ပြည်နယ်မှာပဲတည်ရှိခဲ့တာပါ။အထူးသဖြင့်မြန်မာနိုင်ငံကိုထေရဝါဒဗုဒ္ဓဘာသာစတင်ရောက်ရှိထွန်းကားခဲ့ရာဌာနေလို့လည်းဆိုနိုင်ပါတယ်။အရှင်တော်နာနဲ့အရှင်ဥတ္တရာတို့ရဲ့သာသနာပြုခရီးစဉ်တွေရှင်အရဟံမထေမြတ်ရဲ့သာသနာပြုခဲ့မှုတွေဟာတထုံပြည်ကနေအစပြုခဲ့တာပါကိုလိုနီခေတ်ကိုရောက်တဲ့အခါမှာလဲမော်လမြိုင်မြို့ဟာအင်္ဂလိပ်တို့ရဲ့ပထမဆုံးအုပ်ချုပ်ရေးမြို့တော်1826မှာ1850နှစ်အထိဖြစ်ခဲ့ပြီးသမိုင်းဝင်အဆောက်အဦတွေစာသင်ကျောင်းတွေအစောဆုံးပေါ်ပေါက်ခဲ့တဲ့နေရာဖြစ်တာမို့ကမ္ဘာသမိုင်းမှာပါထင်ရှားတဲ့ဒေသတစ်ခုဖြစ်ပါတယ်ပထဝီဝင်အနေထားအရာလေ့လာကြည့်ရင်တန်လွင်မြစ်ဤဟာပြည်နယ်ကိုဖြတ်တန်းစီးဆင်းသွားပြီးမော်လမြိုင်မြို့အနီးမှာပင်လယ်ထဲကိုစီးဝင်ပါတယ်။တန်လွင်မြစ်အပြင်ဂျိုင်းမြစ်နဲ့အတရန်မြစ်တို့ဟာလည်းအရေးပါတဲ့ရေကြောင်းလမ်းတွေဖြစ်ပါတယ်။ထင်ရှားတဲ့ကျွန်းကြီးတစ်ကျွန်းဖြစ်တဲ့ဘီလူးကျွန်းဟာလည်းပင်လယ်ဝမှာတည်ရှိပါတယ်။ရာသီဥတုအနေနဲ့ကတော့ကမ်းရိုးတန်းဒေသဖြစ်တာကြောင့်အပူပိုင်းမုတ်တုံရာသီဥတုမျိုးရှိပြီးမိုးရာသီမှာမိုးရွာဆွဲမှုအလွန်များပြားပါတယ်။နွေရာသီမှာပူနွင်းဆူဆွဲပြီးမဲ့ပင်လယ်လေကြောင့်အလွန်အမြင့်ပူပြင်းမှုမရှိပါဘူး။အုပ်ချုပ်ရေးအနေနဲ့ကတော့မော်လမြိုင်နဲ့တထုံခရိုင်နှစ်ခုအထူးထားဖွဲ့စည်းခဲ့ပြီးယခုအခါမှာတော့ခရိုင်များထပ်မံတိုးချဲ့ထားပြီးမြို့နယ်မြောင်20နဲ့ဖွဲ့စည်းအုပ်ချုပ်လျက်ရှိပါတယ်။မွန်ပြည်နယ်မှာမွန်ဗမာကရင်ပအိုးစတဲ့တိုင်းရင်းသားတွေစီးလုံးညီညွတ်ကြနေထိုင်ကြပါတယ်။စီးပွားရေးမှာတော့စိုက်ပျိုးရေးနဲ့ရေးလုပ်ငန်းကအဓိကကြပါတယ်။မြန်မာနိုင်ငံရဲ့ရဘာအထက်ဆုံးဒေသဖြစ်ပြီးရဘာခြံကြီးတွေဟာပြည်နယ်ရဲ့အဓိကစီးပွားရေးမနှောင်ဖြစ်ပါတယ်။ဒါအပြင်ကွမ်တီဒူရင်ကျွဲကောမင်းကွစ်ကြက်မောက်စတဲ့ဥယျာဉ်ချမ်းထွက်တီးနှံတွေဟာတနိုင်ငံလုံးကိုတင်ပို့နိုင်လောက်အောင်နာမည်ကြီးပါတယ်။မုတ်တမကွေဒီလောက်မှာတော့ပင်လယ်ငဖန်းလုပ်ငန်းနဲ့ပဇွန်မွေးမြူရေးလုပ်ငန်းနေလန်းစာထုတ်လုပ်တဲ့စာကွင်းကြီးတွေကိုကျဲကျဲပြန့်ပြန့်လုပ်ကိုင်ကြပါတယ်။တထုံနဲ့ပေါင်မြို့နယ်တွေနဲ့မှာတော့ဆန်စပါးကိုအဓိကစိုက်ပျိုးကြပါတယ်။မွန်လူမျိုးတို့ရဲ့ရိုးရာယဉ်ကျေးမှုဟာအလွန်ပဲနူးညံ့သိမ်မွေ့ပါတယ်။အနီရောင်နဲ့အဖြူရောင်ကိုအဓိကထားဝတ်ဆင်ကြတဲ့မွန်ရိုးရာဝတ်စုံလေးတွေဟာကြက်တည်ရှိလာပါတယ်။ရိုးရာဒူရီတာတစ်ခုဖြစ်တဲ့မိကျောင်းဒူရီတာနဲ့မွန်ရိုးရာကိန်ဒရာအကဟာပွဲတော်ဒီမှာမပါမထစ်တဲ့အမှုပညာပြရုပ်တွေဖြစ်ပါတယ်။အစားအသောက်ပိုင်းကိုကြည့်မယ်ဆိုရင်လည်းမွန်ပြည်နယ်ဟာအစားတလိုင်းတွေအတွက်နှိမ့်ပန်ပုံပါပဲ။တကြံကာလမှာဆိုရင်မွန်ရိုးရာတကြံသမင်းကိုဖျောင်းနှံတင်းနေတဲ့ရေအေးလေးငံပြားရီကျော်တရတီးတုတ်တို့နဲ့တွဲဖက်စားသုံးရတာအလွန်ကိုအရသာရှိလာပါတယ်။မော်လမြိုင်မုံဟင်းခါကျွဲကောတီဒူးညင်းတီမင်းကိုတီဝတ်သားတုတ်ထိုးပူရင်းစားတဲ့ဒေသစာတွေဟာခီးသွားတွေကိုအမြဲဆွဲဆောင်နေတဲ့ရတနာတွေဖြစ်ပါတယ်။မွန်ပြည်နယ်ဟာခီးသွားလုပ်ငန်းတွေမြန်မာနိုင်ငံမှာထိပ်တန်းကပြေးနေတဲ့ပြည်နယ်တစ်ခုပါ။ကြိုက်ထီးရိုးစံတော်ရှင်အဘကဘာတီအံ့ွယ်တစ်ခုဖြစ်တဲ့ကြိုက်ထုံမြို့နယ်ကကြိုက်ထီးရိုးစီဒီပေါ်များကြီးဟာကျောက်ဆောင်စုံမှာဟန်ချက်ညီညီတည်ရှိနေပြီးနိုင်ငံတကာခီးထွားတွေကိုပါအံ့မခန်းဖြစ်စေပါတယ်။မော်လမြိုင်မြို့ပေါ်ကြိုက်တလန်စီဒီတော်မြတ်ကြီးကနေမြို့တစ်မြို့လုံးရဲ့အလှကိုစီးမိုးကြည့်ရှုနေပါတယ်။ကိုလိုနီကအဆောက်အုံဟောင်းဒီခေါင်းဆေးကျုံတန်လွင်တရားမော်လမြိုင်နဲ့တန်လွင်မြစ်ကမ်းနမ်းမန်းညနေစည်းစာအလှတွေဟာလုံစွာရိုမန်တစ်ဆန်လာပါတယ်။ကြိုက်ခမီညင်ဆက်ဆဲပင်လေတွေကိုထိုးထွက်နေတဲ့ကြိုက်ခမီရေလေဖျောက်ကြီးဟာဖျားဘူးတွေအမြဲစည်းကားပြီးအနီးအနားကဆက်ဆဲကန်းချေမှာလဲအပန်းဖြေအနားယူနေပါတယ်။တန်ဖြူစရက်နဲ့အခြားဒုတိယကမ္ဘာသမိုင်းဝင်သင်မင်းတမန်ရထားလမ်းပြတိုင်းနဲ့မဟာမိတ်စစ်တင်တိုင်းကိုတွားရောက်လေ့လာနိုင်ပါတယ်။ဒါအပြင်ကမ္ဘာအကြီးဆုံးလျောင်းတော်မူဖျားကြီးဖြစ်တဲ့ဝင်းစိန်တော်ရ
ရှေးဟောင်းလက်မှုပညာတွေလေ့လာနိုင်တဲ့ဘီလူကျွန်းစာရာတွေဟာမွန်ပြည်နယ်ရဲ့မဖြစ်မနေတွားရောက်တဲ့နေရာတွေပဲဖြစ်ပါတယ်အချုပ်အားဖြင့်ဆိုရရင်မွန်ပြည်နယ်ဟာတမိုင်းကြောင်းခိုင်မာနှက်ရှင်းမှုတဘာဝတရားရဲ့အလှပမှုတိုင်းရင်းသားတို့ရဲ့ယူသားဖော်ယူမှုနဲ့ဒေသစာတွေရဲ့အရသာကျွဲဝမှုစတဲ့အဖက်ဖက်ကပြည့်စုံနေတဲ့ပြည်နယ်ကြီးတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံရဲ့တောင်ဘက်တကားပေါက်သူ့ဝနာဘူမီတမိုင်းအမွေနဲ့တို့ကိန်းဝက်နေရာဌာနီမွန်ပြည်နယ်ကိုတစ်ခေါက်တစ်ခါအရောက်လာခဲ့ဖို့ဖိတ်ခေါ်ရင်ဒီတင်ဆက်မှုကိုနှိမ့်ကုန်ချုပ်လိုက်ပါတယ်အချိန်ပြီးနားဆင်ပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်